ရှုံးကြည်သူတမချံအနတ်ဖွင့်ချံအခန်းကြီး14ကိုရံမှုသူများပေါ်မလျှော့မနေသောဂျေဇုတော်ခန်းကြီး14ခန်းငယ်1ခန်းကြီး16ခန်းငယ်12ကကြီးဗတ္တိဇံယောဟန်ကောင်းဖြတ်ခံရခြင်းခန်းကြီး14ခန်းငယ်1မှ12အငယ်1မှ2သခင်ယေရှု၏မင်္ဂလာသတင်းသည်ဆော်ဝါဟေရုထံရောက်ရှိသွားသည်ဟေရုအဂရိုဘဟုလည်းနာမည်ဆိုဖြစ်လူသိများသည်ဗတ္တိဇံယောဟန်ကိုတပ်ဖြတ်ခတ်သူဖြစ်သည်ဗတ္တိဇံယောဟန်ကိုစိတ်လုံးထဲမှလိုက်ပြဆွဲညှိနေသည်ယခုသခင်ယေရှု၏အံ့ဩဖွယ်နမိတ်လက္ခဏာများကြားသိသောအခါဗတ္တိဇံယောဟန်ကိုပြည့်တည်ရသည်အတိတ်ထမင်းလုံးတစ်စီက6လက်နေသည်ထိုယေရှုသခင်ဆိုသူသည်ဗတ္တိဇံယောဟန်ပြန်လည်ထမြောက်သူဖြစ်လိမ့်မည်လားဟုအစီကံတပည့်တော်များကိုမေးလိုက်သည်အငယ်3အပိုက်ငယ်3မှ7တွင်ယောဟန်၏အတိတ်ပုံရိပ်ကိုပြန်လည်ထုတ်ဖြေသည်ရှင်မသည်ကထိုအဖြစ်ပျက်ကိုဇက်လန်ဆုံးခင်းပြသည်အငယ်4မှ5ထိုဟေရုသည်စီးတဲ့ဥစ္စာခံစားခြင်း၌ယမတ်အာသာမပြေနိုင်သောကြောင့်ညီတော်ဖိလိပ္ပိမိမခေမဖြစ်သူဟီယောဒီနှင့်လိန်ဖောက်ပြန်ကြသည်ပရောဖက်ယောဟန်ကထိုညံ့ညူသောဖောက်ပြန်ခြင်းပြစ်မှုကိုခွင့်မလွတ်လက်ညှိုးထိုးကြသည်လူပုံလည်းထိုသို့ပြစ်တင်ရှုတ်ကြခြင်းခံရသည်ကိုဟီရုကမကျေနပ်အမျက်ဒေါသထွက်လက်ယောဟန်ဟာတပ်ပစ်ကွယ်မြတ်ခြင်းသည်လို့သောတိုင်းသူပြည်သားများကယောဟန်အားပရောဖက်အဖြစ်ကိုးကွယ်ကြသောကြောင့်လက်ညှိုးသည်ကျက်သူရွာသားများကိုမဆန့်ကျင်ရဲသူကြောင့်အမျက်ဒေါသတစ်ထစ်ချ၍ယောဟန်အားထောင်သွင်းလိုက်သည်ဖျားတရားမသိသူများ၏အသိဉာဏ်ပညာသည်ချင်းသိကဲ့သို့အခြားသူများကိုတတ်စားဝါမျိုးရန်သာမြင်တတ်ကြသည်ဘာသာတရားနှင့်ကင်းလွတ်သူများဖြစ်သဖြင့်အဆက်အကြောင်းမရှိကြအငယ်6မှ7ဟီရို၏မွေးနေ့ပါတီပွဲကျင်းပသောအခါဟီရိုဒိသမီးပြူသည်လည်းဝတ်စုံပါလျက်လျက်ဖြင့်ဟီရိုနာတွင်ပုတ်ကာတီကကခုံသည်ဆူလက်ဆောင်တောင်းရန်ဟီရိုကပြောသောအခါမိခင်အားမိသည်ဆူလက်ဆောင်တောင်းရမည်နည်းဟုအကြံဉာဏ်သွားတောင်းသည်ဟီရိုဒီသည်လည်းခဲကိုဟီရိုနှင့်အကြီးဆိုင်သူဖြစ်သဖြင့်ဗတ္တိဇံယောဟန်၏ဦးခေါင်းအားလင်ပန်းဖြင့်ဆက်တရန်တောင်းဆိုခိုင်းသည်ထိုစကားကိုဟီရိုကြားသိသောအခါဝမ်းလဲသာသည်ကြောက်လဲကြောက်သည်ထို့သောသူငယ်မအားဂတိပေးထားပြီးဖြစ်သဖြင့်ဗတ္တိဇံယောဟန်၏ခေါင်းဖြတ်ရန်မချစ်မယံအမိတ်ပေးလိုက်သည်အငယ်၁၂ဗတ္တိဇံယောဟန်၏တပည့်များကယောဟန်အလောင်းကိုတလီတဆာတကြွကြပြီးအဖြစ်အပျက်ကိုသခင်ယေရှုထံကြားပြောကြသည်ကြေကွဲဝမ်းနှင်းပြုမနေဘဲသခင်ယေရှုထံတည်ပို့ကြသည်မှာကောင်းသောသင်ခန်းစာဖြစ်သည်စုံစမ်းညှဉ်းဆန်းခြင်းဖိစီနှိပ်စက်ခြင်းဆင်းရဲဒုက္ခခံစားခြင်း၌ဝမ်းနည်းမဲ့စာသခင်ယေရှုအကြောင်းကိုအခြားသူများပြောပြသင့်သည်ဟေရိုဒိကိုထိလိုက်ရောက်ကျူးလွန်ပြီးမြောက်ခဲ့တော်လဲအတိတ်တစေကတောက်လျှောက်လိုက်နေသည်သခင်ယေရှု၏လှုပ်ရှားမှုသတင်းကြားသည့်တော်အခါစာမယအိမယကနာမငိန်ဖြစ်နေသည်ခါခွေလူ9000ကျွေးမွေးခြင်းခန်းကြီး14ခန်းငယ်73မှ21အငယ်73မှ14ဟေရို၏စိုးသားတောင်းကြမှုကိုသခင်ယေရှုကြားသည့်တော်အခါဂါလိလဲအိုင်သို့လေးဖြစ်ထွက်သွားသည်စင်စစ်ကိုယ်တော်ဖျားသည့်အသက်ခံရရန်စိုးရင်တော်ကြောင့်ထွက်ပြေးသိမ်းရှောင်ခြင်းမဟုတ်ပါအချိန်အခါမကြောက်ရောက်လေကိုယ်တော်ဖျားသေးနေမရှိနိုင်ပါကိုယ်တော်ဖျားသည်နှစ်ရက်ချိန်ကာပြကတဲ့အရှင်သခင်လည်းဖြစ်သည်သူကြောင့်ထိုသို့ထွက်ခွာရခြင်းအကြောင်းရင်းမှန်ကိုမသိရတော့လေအင်းဝဂလိဟောကြားခြင်းမှာပြန်လည်ရောက်လာကြတော့တပည့်တော်များကိုတွေးဆောင်ဖို့ဖြစ်နိုင်သည်တပည့်တော်များနဲ့အတူအေးအေးဆေးဆေးအနားယူလိုခြင်းဖြစ်ပေမိမိသည့်အကြောင်းကြောင့်သွားသည်ဖြစ်စေလူအုပ်ကြီးသည်ကိုတော်နောက်သို့ချင်းလင်းလျှောက်ကာလှိုက်သွားကြသည်ပင်လယ်ကမ်းခြင်းသို့ရောက်သောအခါလူအုပ်ကြီးကိုစောက်ကြည့်သည်ထိုနေမကောင်မကြမ်းပါသောလူအုပ်ကြီးအားချက်ချင်းကြမ်းမာစေလိုက်သည်အငယ်၅ညနေ၃နာရီထိုးနေပြီးထိုလူအုပ်ကြီးအားကျွေးမွေးစရာမရှိသောကြောင့်တပည့်တော်များအခက်ခဲတွေ့နေကြသည်ထို့ကြောင့်အနီးအနားရှိရွာထဲကစားစရာသွားရှာရန်တခင်ထံခွင့်ပန်ကြသည်တခင်ပြား၏ဘုံတကိုးကိုအမှန်တကယ်မသိရှိနားမလည်နိုင်ကြပါလားအငယ်၆မှ၈တခင်ပြားကသွားစရာမလိုဟုတားမြစ်လိုက်သည်တခင်ပြားကစားစရာတစ်ခုခုကျွေးလိုက်ပါဟုဆိုရာမှုန့်ငါးလုံးနှင့်ငါးနှက်ကောင်သာရှိသဖြင့်မလုံလောက်နိုင်ဟုဆိုကြသည်အရာခတ်သိမ်းကိုဖန်ဆင်းပိုင်သောမူသောဖျားရှင်ကသူတို့နှင့်အတူရှိကြောင်းကိုမူမေ့နေကြသည်တခင်ပြားကထိုရှိသမျှသောအစာကိုငှားထန်သို့ယူလာခဲ့ကြဟုဆိုသည်အငယ်၁၉မှ၂၁ပရိသတ်ကြီးအားမျက်ခင်လွင်ပြင်တွင်ထိုင်စေကြသည်တခင်ပြားသည်မှုန့်ငါးလုံးနှင့်ငါးနှက်ကောင်အပေါ်ကျေးဇူးတော်ချီးမွမ်းပြီးနောက်မုတ်ကိုဖဲ့ကတပည့်တော်များအားဝေခိုင်းလိုက်သည်ဝေပြီးသောအခါအပြည့်အစံဖြစ်နေသည်ပူချံသောမုတ်ကိုပြန်လည်စုစည်းရာချင်းနောက်၁၂တောင်ရရှိကြသည်အစထက်အဆုံးတွင်ပူများနေသည်မယုံနိုင်စရာဖြစ်သည်လူအုပ်ကြီးမှလူသတောင်းမှသတောင်းခွဲကန့်ဖြစ်သည်ယောက်ျားကြီးသက်၅၀၀ရှိသည်မိန်းမများနှင့်ကလေးများပါသေးသည်ဤအဖွဲ့လက္ခဏာသည်ကြီးမားသောဝိညာဉ်ကြီးအားသင်ငန်းစာတည့်ရဖြစ်သည်ငမ
ို့ဆောက်လောင်နေသောလူများစွာရှိနေသည်တနာစရာတပဲ့တော်လူနည်းစုကသာဝိညာဉ်အစာလိုက်ကျွေးနေကြသည်ကဲတင်ရှင်ဘုရားသခင်သည်ထိုမှုတော်တွင်အမြဲတမ်းပါဝင်သည်တပဲ့တော်များကစေတနာတရားထက်တန်စွာကျင့်ဝတ်ကြသောအခါပရိသတ်ကြီးအထွတ်လုံလောက်ပြည့်စံသည်အနှဲငယ်သောအရာကိုအစမတန်များပြားစေသည်တမဟုတ်ခြင်းတွင်လူပေါင်း 9,000 သည်ဝမ်းဝသွားကြသည်ထိုအစာသည်ခနာတဖြုတ်သာဝသည်သာရဝမ်းဝကိုအသက်ရှင်သောခရစ်တော်အစာလိုအပ်သည်ကငယ်ရေပြင်ပေါ်တွင်ကိုတော်ဖျားလမ်းလျှောက်ခြင်းအခန်းကြီး14ခန်းငယ်22မှ33အထက်ကအံ့ဖွယ်နမိတ်လက္ခဏာတွင်လိုအပ်သောဖျားများကိုတခိဖျားဖြည့်စွမ်းနိုင်ကြောင်းတပည့်တော်များတွေ့မြင်သိရှိခဲ့ကြသည်တပည့်တော်များကိုကွယ်ကားနိုင်ကြောင်းနှင့်တကူပေးနိုင်ကြောင်းလည်းယုံကြည်ကြသည်အငယ်22မှ23ပရိသတ်များထောက်ခါကြပြီးတော့ခါတပည့်တော်များလေပေါ်သို့တက်စေပြီးတဖက်ကန်သို့ကူးကန်သည်ကိုတော်ဖျားမှာဆူတောင်းမှုတောင်းပေါ်သို့တကူတော်ကြွမြန်းခဲ့သည်ညနေဆောင်နေဝင်ကြီးတရော့အချိန်ရောက်နေပြီတချို့ကျမ်းပိုက်များတွင်ညနေခင်းဆို၍တချို့ကျမ်းပိုက်တွင်နေဝင်ခြင်းဆိုကြသည်အငယ်24မှ29လေတီကန်းဆတ်မခွာလဲရေလေကောင်ရောက်နေပြီးစိုင်းမစိပုံမစိလေပြင်းတိုက်ခတ်လာသည်လိုင်းတို့များကလေကိုတပြင်းပြင်းရိုက်ပုတ်သည်မိုးရိပ်မောင်းမဲနေသည်တပည့်တော်များမျက်လုံးမျက်ဆံပြူးနေကြသည်ကိုခရစ်တော်ဖျားသိရှိသဖြင့်ထိုချိန်သည်ညနေ 3:00 နာရီနှင့် 6:00 နာရီအကြားဖြစ်သည်ပင်လယ်ပေါ်လမ်းလျှောက်ပြီးတပည့်တော်များထံသို့သွားသည်တပည့်တော်များကတရက်တစီကိုထင်မှကြသည်ထို့သောတခဏချိန်တွင်မစိုးရင်ကြနှင့်ငါပင်ဖြစ်သည်ဟုသောသခင်ပြားအတန်တော်ကြားသိသောအခါမူတက်ပြင်းချကြသည်ထိုဖြစ်စဉ်ကိုမှတ်တာပါယုံကြည်သူများဘဝမုန်တိုင်းခတ်တန်သောအခါစိရဒုက္ခပြဿနာရင်ဆိုင်ရသောအခါသခင်ပြားမရှိတော့လဲတစ်ချိန်လုံးဆုတောင်းပေးနေသည်ကိုသတိရပါမောင်မိုက်ကာလာရောက်သောအခါအနာတို့ချီကပ်လာပြီးလက်တွဲကူဖော်ပြုပါသည်မကြာခဏသခင်ပြားကိုအထင်မှားတက်ကြသည်အတန်တော်ကြား၏လက်တော်ထိပ်သွေးသောအခါသခင်ပြားမှသိရှိကြသည်ဒိုင်းသမုများသည်ကိုတော်ဖျား၏ခြေဘွားအောက်၌သာရှိသည်ကိုအမြဲသတိရပါအငယ်28ပေတရုကသခင်ယေရှု၏အသံတော်မှန်သိရှိသောအခါဝမ်းသာအားရနှင့်သခင်ကိုရောမန်လင်အကျွန်ုပ်သည်ကိုရောထံသို့ရေပေါ်မှလာရမည်ဟုဆိုသည်။ဤနေရာသည်ပေတရု၏စကားတွင်မန်လင်ဟုသောစကားသည်တန်ရစိတ်အယိတ်မကင်းသည်ကိုသတိပြုပါ။ယုံကြည်သည်မှန်တော်လည်းအပြည့်ဝမဟုတ်။ကိုရောဖျားကလည်းတပည့်တော်ပေတရုတောင်းလျှောက်သည့်အတိုင်းခွင့်ပြုလိုက်သည်။အငယ်29မှ33သခင်ပြားကလာခဲ့လို့မိတ်တော်မူသည်နှင့်ပေတရုသည်လေပေါ်မှလွားကနေခုံထွက်ကရေပေါ်မှရှောက်လန်းသွားသည်သခင်ရှိမျက်နှာကိုကြည့်၍တောက်လျှောက်သွားသည်ထိုအခါလေပြင်းတိုက်ရသူအာယုံတစ်ချက်လင့်သွားသောအခါရေထဲသို့နှစ်မြုပ်သွားသည်ကြောက်အားလန့်အပြင်သခင်ကယ်တော်မူပါဟုအော်ခေါ်ရာသခင်ပြားကလက်ကမ်းလမ်းဆွဲလိုက်သည်ယုံကြည်ခြင်းလွင့်ပါမှုကိုအပြစ်တင်လိုက်သည်လေပေါ်သို့နှစ်ယောက်သားရောက်သွားသောအခါလေပြင်းမှုန်၌လည်းငြိမ်းချသွားသည်ဖျားသားတော်အမှန်ဖြစ်လေဟူသောတပည့်တော်များ၏ယုံကြည်ခြင်းကိုစဉ်းစားကြည့်ပါရေပေါ်မှလမ်းလျှောက်ခြင်းမှာလူအတွေ့ဖြစ်မဖြစ်နိုင်ပါသာရှင်သောဝိညာဉ်တော်ကိုပြစ်တာဖြစ်နိုင်ပါသည်ဘဝတတရှိခီမှာခရစ်တော်ယေရှုပြစ်တာလေဟေဘရဲခန်းကြီးစနစ်ခန်းငယ်နှစ်ရည်မှန်းချက်ရောက်နိုင်ပါသည်တဆက်ကတ်များအတွေးချော်လေးယဉ်နေမီသခင်ယေရှုအားအော်ခေါ်ရမည်ကားကြီးကန်နီတရက်နယ်တွင်အနာရောဂါကင်းခြင်းစေခြင်းခန်းကြီး14ခန်းငယ်34မှ36အငယ်34မှ36ဂါလိလဲပင်လယ်အနောက်မြောက်အရက်ရှိကန်နီတရက်အရက်ဒေသသို့ရောက်နေပြီးသခင်ပြမမတ်မိကြသောအခါနေမကောင်းမကျန်းမာသူများဒေါဂီတာများစုဝေးလာကြသည်ကိုရောဖျား၏ဝိယုံဖျားကိုင်းမိလင်ပင်အနာရောဂါပျောက်ကင်းမည်ဟုခံယူကြ၍အခွင့်တောင်းကြသည်ထီတွေ့သူတိုင်းလည်းအနာရောဂါငြိမ်းကြသည်ဆေးစရာများအလုတ်လက်မဲ့ဖြစ်သွားကြသည်ထိုရက်ကာလတွင်နေမကောင်းဖျားနာသူတယောက်မှမရှိကြတော့ပါမဟာသမားတော်ကြီးအလေပတ်ရောက်ရှိသောကြောင့်တနင်္သာရီလောက်ကျန်းမာချမ်းသာကြသည်